ပြီးဖောင်ထဲမှာဖြည့်တာအဲ့လိစားလားလားဟုတ်ကျွန်တော်အဲ့မှာတော့မသိတော့ဘူးကြာဒီနေ့စင်ခံပြီးတော့ဖိတ်ဆုံးတော့တာဘယ်အောင်လုပ်ကုန်တာလဲအင်တန်ရှင်လုပ်နေတာစင်ခံရရပေါ့ဟုတ်ဒါနဲ့မနေ့ပြန်ကြလို့ရှိရင်ကိုအလုပ်အင်တာဗျူးတစ်ခုရှိရချင်တာတို့ဗျာရေခါလုံးနဲ့မဟုတ်ဘူးဘူးဘယ်ကောင်ပါခခဘေးရှင်ကြီးကသူ့ပုံပြပြရရတယ်သူ့တက်လာကြတော့ပြီးပြီဒါနဲ့ညတစ်ခုတော့ပြန်လုပ်ပြရမယ်အမြန်ဆုံးအိမ်တော့ပြန်ပြူပြရမယ်ကိုကဒီစကားကိုလေးလေးနက်နက်ပြောတာနောက်တစ်ခါဆန်တော့ကိုကျင်းတိတ်ခေါက်ထပ်ပြီးတော့မစော်ကားပါနဲ့